Hello guys, sangka, ini tengah nak tengok tak? Ah, tengah nak tengok, tengah nak sama. Eh, badan wah, badan si biji berikan badan wah. Nak turun juga badan tu, turun juga badan tu. Terus jangan di malah biro laci nyabi lain me, rasa lebih lain me. Prohibit me yang lupa badan, badan BDN one ne, BDN two ne, BDN three sahi three rupi nyabi lain. Eh, badan wah tu terus yo, pompo impor lebih dah. Di malah itu jangan reference lebih dah me. BDN 1 x equal to 2 button time you sub here jump your to know what 5 by ID ne ID ne ne shakai auto ID dot BDN 1 lo pyo all my live dot BDN DW 2 to know what button ne custom lo pipa pin to know what 5 by ID so ya dot ID dot BDN 2 lo pyo pin now so to kubi de BDN DJ shai 3 to know what button ne custom lo pin to know 5 by BIEW 5U by IDR.ID.BDN 3U ជំនួសជួយវិថា Okay good error button ni reference လုပ် ပြီး through click လိုက်တဲ့ခါကျရင်အလုပ်လုပ်ဘာတစ်ခါလဲလုပ်မယ်အဲ့တော့ BDN 1.sub of click listener ပြီးတော့ div ဆို web class နဲ့လမ်းပြီး div class ကိုလမ်းပြီး click listener လို့ click နှိပ်တာနဲ့ tw2.sub on click listener click နှိပ်တာနဲ့ ဒီ click နှိပ်တဲ့ event ရတာနဲ့ di class ကိုလမ်းပေးတာ btn dsa3.sub-on-click-listener this will di class ကိုလမ်းပေးတာ pin implement လုပ်မယ် and implement လုပ်မယ် message လောလောဆယ်တော့ implement နဲ့ and implement တွေ button click listener တွေတော့ bar ကိုအစင်းလောက်ကိုကျွမ်းကျင်နေပြီလို့ကျွန်တော်ထင်တယ် မကျွမ်းကျင်နေရင်တော့ ဒါအညံ့လို့အဲ့တော့ခုရှိကိုပြန်သွားပါ အဲ့တော့ button 2 ခုဖြစ်တဲ့ကြောင့်ကျွန်တော်တို့ switch နဲ့စင်မယ် we dot get id ဆိုပြီးတော့ ပြီးရင်ကျွန်တော်ကလာပြီးတော့ဒီမှာလာပြီးတော့ case r.id.ptn1 ဖြစ်ခဲ့ရင်လုပ်မယ်အလုပ်ကိုပြောပေးမယ် pin break လုပ်မယ် case r.id.ptn2 ဖြစ်မယ် up ဒီ ptn2 ဖြစ်မယ်အလုပ်ကိုပြော pin break လုပ် case r.id.ptn3 ဖြစ်ခဲ့ရင်လုပ်မယ်အလုပ်ကိုပြော pin break ခံပြီးထားလိုက် okay good အဲ့တော့ ptn1 ဆိုကျွန်တော်ဘာလုပ်မလဲဒီ activity ကိုတက်ပြင်မယ်အဲ့တော့ finisa finish လို့ပြောလိုက်မယ် ptn2 ဆိုရင်နောက်တဲ့ activity တစ်ခုတော့မယ်နောက်တဲ့ activity တစ်ခုအမြန်တော့တည်ဆောက်လိုက်မယ် လေးရောက်သွား new another xml file ဒီမှာကျွန်တော်က uu name တစ်ခုပဲပြလိုက်မယ် scc1d sucker there we go အဲ့ဒီမှာကျွန်တော် button link တစ်ခုပဲဆွဲချမယ် ဘာမှမလုပ်ဘူး button တစ်ခုဆွဲချမယ် ဒီအောက်ဆုံးလာဆွဲချမယ် ဆွဲချလို့မရဘူး relatedv related layout ပြောင်းမယ် RELA DIV related layout ပြောင်းထားမယ်အပေါ်မှာလည်းပြောင်းအောက်မှာလည်းပြောင်းပြီးရင်သူ့ကိုကျွန်တော်တို့က align parent button align PAPIND parent button ကိုကျွန်တော်တို့က true ထားလိုက်မယ်ဒါဆိုရင်အမြဲတူအောက်မှာရှိနေလိမ့်မယ်အောက်ရဲ့ညာဘက်ကိုထားခြင်းနဲ့ဆိုတော့ layer align ကြီး align PIND parent right ကိုကျွန်တော်တို့ true ထားလိုက်ဒါဆိုအောက်ညာဘက်ကိုအမြဲတမ်းကတ်နေလိမ့်မယ်အမှ button လေးတော့ကတ်နေပြီ သူ့နာမည်ကိုကျွန်တော်တို့က k acty when activity finish ak activity လို့ရပြောင်းရပြီ @tvt အဲ့တော့သူ့နာမည်လည်းရပြီ to id dot dot မှတ်အောင်မယ် right click tau at id e pdn kirk actm ကို activity တို့ပြောထားလိုက်မယ် သူ့အတွက်ကျွန်တော်က class တစ်ခုတည်ဆောက်မယ် အဲ့တော့ src folder ကိုသွား package ကိုသွား right click tau new class တစ်ခုတည်ဆောက် သူ့ scc1 ဒီ scan လုပ်ပြီး ပြီးတော့မှကျွန်တော်တို့က activity ကို extend လုပ်မယ် extends extend activity လေးရတယ်ကျွန်တော်က action bar activity လေး extend လုပ်လို့ရတယ် action bar activity ကိုမှာ on create method ပါပြီးတာ action bar activity ကျွန်တော်တို့ရဲ့ forward library သူ့ကောင်းကောင်းသုံးနိုင်ထားခြင်းကကျွန်တော်တို့ရဲ့ commit Android developer ကမှာတက်တောင့်တက်တာဖြစ်စေနိုင်တယ် mutu.rlayout.layout.layout.2second လို့ကျွန်တော်ပြောပေးထား second ရဲ့ button ကိုတစ်ခါလိုက်ကြည့်ညာ button btn x equal to သူက button နဲ့ custom လုပ်ရမယ် find u by id r.id. btn k blah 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 key activity ပြီးတော့ကျွန်တော်က control shift o နဲ့ button ကို import လုပ် btn dot on click listener ဆိုပြီးတော့ listener ထောင်ပြီး new view dot on click listener အလွယ်နည်းနဲ့ပဲလုပ် ပြီးရင် ဒီမှာကျတော့ကျွန်တော်က click name ဘာလုပ်မှာလဲ finisa finish ပဲလုပ်ပေးမယ် okay good အဲ့တော့ဒီ activity ကိုကျွန်တော်မနေ့အတိုင်းပဲမြင်တာအောင်လို့ဘာလုပ်လိုက်မလဲ ဒီကောင်ကို true form မြင်နိုင်အောင်လို့ကျွန်တော်တို့သူ့ကို manifest မှာတစ်ခါတည်းတွားကျင်ညာရင်းနဲ့သူ့ကိုမြင်တာအောင်လုပ်တဲ့နည်းလေးလုပ်ခဲ့လိုက်မယ် ပါလဲဆိုတော့မြင်တာအောင်လုပ်တဲ့နေရာ activity တစ်ခုတည်ဆောက် activity android ရဲ့ name x equal to သူကပါလဲ .sccond second လို့ပြော သူ့ကိုကျွန်တော်က android ရဲ့ dhcme theme ကို x equal to @andr android android theme style
there we go styrene မှာ TH ရဲ့ methane dot ဆိုပြီးတော့ translucent ကိုယူပြီးလာ there we go control s ခဲ့လာအဲဆိုကျွန်တော် activity ပြောင်းလို့ရပြီ1ကနေ2ကိုပြောင်းမယ်ပေါ့ဗျာနော် idea ကျနော် style မှာလည်း PS screen ကိုလည်းကျွန်တော်အလုပ်လုပ်ခဲ့ပြီ main ကိုတော့ကျွန်တော်တို့ချက်မဖြတ်ပေးထားခဲ့မယ် okay good အဲ့တော့ hurry button 2 main မှာရှိတဲ့ဒီဒုတိယ button လေးဖြစ်တဲ့ button 2ကို click နှိပ်မယ်ဆိုရင် go to another activity ကို click နှိပ်မယ်ဆိုကျွန်တော်တို့ကအဲ့ဒီရှိရင်ဆို main activity ကနေ second hurry activity ကိုသွားခိုင်းလိုက်မယ် second.x မှာဆိုဒီနေရာကိုသွားခိုင်းလိုက်မယ်ပေါ့နော်အဲ့တော့ဘာလုပ်မလဲကျွန်တော် intern တစ်ခုတည်ဆောင် IND ရဲ့ဒီ intern နေရာတစ်ခုကနေတစ်ခုကိုဟိုပြောင်းမိနိုင်တယ်လीเนาะအဲ့ဒီ action int ရဲ့ဒီ enter i x equal to new int ရဲ့ဒီ enter int ရဲ့ဒီ enter ပြီးတော့ဒီ class ဖြစ်တဲ့ main.disk ကနေပြီးတော့တခြား class ဖြစ်တဲ့ sc c1d second.cins class ကိုသွားမယ်လို့ပြောပြီးရင် str ဒီ stat activity ဆိုပြီး ac dy1 activity ဆိုပြီး i ကိုစတင်ပြီး control shift o နဲ့ enter ကို import လုပ်တာ good အဲ့တော့ save all အခုကျွန်တော် button 2နဲ့ click debug activity ကိုပြောင်းလိုက်မယ် button 1ကိုနှိပ်ကြတော့ဒီ activity တွေဝါလိမ့်မယ်တည်ပြီးတော့ finish ဖြစ်သွားမယ်เนาะ button 2ရောbutton 3ရောလောလောလည်းမစဉ်းစားမိသေးဘူးအဲ့တော့ကျွန်တော်တို့ပြောချင်တဲ့အချက်ကဘာလဲ button 1ကိုနှိပ်လိုက်လို့ finish ဖြစ်သွားတာ ਨੇ finish ဖြစ်ရင်အလုံးလုံးမဲ့ method 3ခုဖြစ်တယ် on destroy on stop on pause တို့အလုံးလုံးလိမ့်မယ်เนาะ okay အဲ့မဲ့နောက်တစ်ချက်ကကြတော့ကျွန်တော်ဒီမှာလာရှင်းပြခဲ့တဲ့အခြား activity block ဖြစ်ရင်ဟုတ်ပြီเนาะအဲ့တော့အခြား activity block ဖြစ်ရင်ဒီမှာကျွန်တော်တို့ activity 3ခုရှိရဲ့ activity ပေါ့နော်အဲ့ကောင်တခြား activity ဖြစ်တဲ့ဒီ second activity ညာဘက်ကောင်ကလာပိတ်လိုက်ပြီပေါ့နော်ပိတ်လိုက်ပြီဆိုတော့တစ်ထပ်တည်းပိတ်လိုက်တာလေနော်ဒုတိယ activity အသက်ဝင်နေပထမ activity ကအောက်ကိုရောက်နေမယ်အဲ့အောက်ကိုရောက်နေတဲ့အချိန်ကကျွန်တော်တို့ရဲ့ on pause အချိန်နေပြောသွားမယ်ကျွန်တော်တို့အောက်က activity က on pause အချိန်နေအဲ့ဒါမှာကျွန်တော်တို့ပြိတက်ကကျွန်တော်တို့ activity ကိုပြန်လာခဲ့ပြီဆိုရင်အဲ့ဒီအချိန်ကက on resume အချိန်နေကိုပြန်ရောက်မယ်အဲ့ဒါကိုကျွန်တော်တက်တည်ပြောင်းသွားမှာအဲ့တော့ on pause နဲ့ on resume တို့ကိုကျွန်တော် register လုပ်ဖို့လိုတယ်အပိုင်းကအဲ့တော့ sorry အဆောနှိမ့်တယ်မရလို့ on pause နဲ့ on resume အဲ့တော့ on pause for on pause ကရှိပြီးဒါ on resume ကလည်းရှိပြီးဒါကျွန်တော် register လုပ်ဆရာမလို့တော့ဒီမှာကြည့်လိုက် on resume ရယ် on pause ရယ်ရှိပြီးဒါဘယ်အချိန်ဒီမှာလဲအခြား activity ကိုရောက်သွားတဲ့အချိန်ဒီမှာအဲ့တော့အခြား activity ကိုကျွန်တော်ရောက်သွားခိုင်းကြည့်မယ် pn1 တစ်ချက်နောက်နှိမ့်လိုက် android virtual device နဲ့ run မယ်လို့ပြောပြီးရင်ခဏစောင့်ပေးမယ်အဆောကျွန်တော် auto နဲ့ tab နဲ့နှိမ့်တာကို auto ရဲ့ toggle key ပေါ့ဗျာ toggle key ရဲ့အတွက်နှိမ့်ပြီးလို့ကနဆောင်အဲ့တော့ကျွန်တော်တို့ကအခြားဟိုဒီအချိန်ကြီးကနေဒါကျွန်တော်တို့အစပြီး activity စပန်တီးရတယ် on create အလုပ်လုပ်ပြီး on start အလုပ်လုပ်ပြီး on resume အလုပ်လုပ်ပြီးဒါကျွန်တော်တို့ပုံမှန်အတိုင်းပဲဒါကျွန်တော်ပြနေ life cycle method သုံးခုကမဖြစ်မနေတူလို့လို့အလုပ်လုပ်နေတယ်အဲ့တော့ hurry activity ကနေ go to another activity အခြား activity ကိုသွားမယ်ဆိုရင်ကျွန်တော်ဘာ method အလုပ်လုပ်မယ်လို့ကျွန်တော်ပြောခဲ့လဲမေးရွှေလို့ on pause အလုပ်စလုပ်နိုင်မယ်လို့ကျွန်တော်ပြောခဲ့တယ် on pause ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တစ်ချက်နှိပ်ချလိုက်မယ် go to another activity ဒါဆိုရင် on pause is starting လို့ကျွန်တော်ပြနေတယ် another activity ကိုမမြင်ရအောင်ဖြစ်နေတယ်ကျွန်တော် crash ဖြစ်သွားတယ်ဘာကြောင့်လဲတွားကြည့်မယ် second.java သူက second view က other layer.second very nice ဘာမှားခဲ့လဲကြည့်အောင် android name is equal to sc1d ကျန်ခဲ့ရယ် sorry save မယ်နောက်တစ်ခေါက်ပြန်ရမ်းမယ် my bad ဒါအတော့မကြမ်းလို့ဖြစ်တာ d ကျန်ခဲ့တယ်အဲ့တော့ activity တစ်ခုစတင်ပြီဆိုရင်အပေါ်ကမသက်၃ခုဖြစ်တယ် on start on create ရယ် on start ရယ် on resume ရယ်အလုပ်လုပ်မယ် activity တစ်ခုတည်သွားတာနဲ့ on pause ရယ် on stop ရယ် on destroy ရယ်အလုပ်လုပ်မယ်ကျွန်တော်တို့ရှိနေတဲ့ activity ကိုတခြား activity ကလာအုပ်တာနဲ့ကျွန်တော်တို့က on resume အလုပ်လုပ်လုပ်မယ်အခုစပြီ on create on start on resume အလုပ်လုပ်လိမ့်မယ်ပြီးရင်အခြား activity ကိုသွားခဲ့ရင်အဲ့ဒါဆိုရင်ကျွန်တော်ပြောတဲ့ on pause ကအလုပ်လာလုပ်လိမ့်မယ်ကျွန်တော်တို့ activity ပြန်မှာနော်တစ်ချက်နှိပ်လိုက် on pause is starting ရယ်ကျွန်တော် activity ကိုသူမသွားအောင်ဖြစ်နေတယ်on stop is starting မသွားဘဲနဲ့ဒီ emulator ပြတ်လို့ဗျာ on destroy is starting နဲ့တကယ်ဆိုရင်ကျွန်တော်ကဒုတိယ button 2ကိုကျွန်တော်က destroy လုပ်ထားတာမဟုတ်တာဘာလို့ button 2ကို destroy ပြောရအောင်နော်တစ်ချက်ကြည့်ကြည့်မယ်ကျွန်တော်မှားခဲ့ပြီ go to another activity ကအော်သူက button 1ကိုကျွန်တော်မှားခဲ့တယ်အဲ့တော့ button 1ကို click နေတခြားစာမျက်နှာကိုသွားရမှာဆိုတော့ button 1ကို click လိုက်ရင်ကျွန်တော်က finish ကိုမသွားဘဲနဲ့ဒီနှစ်ခုကိုနေရာပြောင်းလိုက်မယ်နော် enter ကိုအပေါ်မှာလာထားလိုက်အဲ့ဒါဆိုရင် button 1ကို click နေတခြားစာမျက်နှာသွားလိုက်မယ်ကျွန်တော်ပထမနေရာချမှားခဲ့လို့အဲ့တော့အဲ့ပထမဖြစ်ခလေးကပထမဝမ်းများကျွန်တော်အစင်လိုက်ယူလိုက်တာကိုယ့်ဘာကိုရေးခဲ့ရင်မေ့နေတာအဲ့တော့ခလေးကပထမကိုနှိပ်လိုက်ရင်တခြား activity ကိုသွားလိုက်မယ်ကျွန်တော်တို့ရဲ့မူရင်း activity က on pause state မှာရှိမယ်ကျွန်တော် on create on start on resume hurry up ဒါကျွန်တော် tools dot last shot လန့်လောင်းလောက်ထားလို့ကျွန်တော်အဲ့ဒီအချိန်မှာကျွန်တော်တို့ activity ကို go to another activity ကိုနှိပ်လိုက်အခြား activity ကိုရောက်သွားမယ်ဟုတ်ပြတ်တယ်ဘာလို့ပြတ်တာလဲတစ်ချက်တော့ကြည့်လိုက်အောင်ပါactionable activity caused by you need to use a thing app combat dot ဆိုပြီးတော့ or
diction with okay ကျွန်တော်မားခဲ့ပြီဘာလို့မားခဲ့လဲဆိုတော့ကျွန်တော်က action bar activity ကိုသုံးပြီးတော့ translucent theme ကိုသုံးထားလို့လည်းရတယ်ကျွန်တော်ဒီကပြန်စမ်းကြည့်မယ်ခဏလေးစောင့် activity ကို import လုပ်ပြီးစမ်းကြည့်မယ်ဒါပြည့်နေတာမရှိဘူးပြည့်နေတာကျွန်တော်အဲ့ theme နှစ်ခုသွားရှုပ်တာ action bar activity extend လောက်တာ ਨੇ activity extend လောက်တာ sorry အဲ့မှာလည်းမားနေသေးတယ်ကျွန်တော် run လုပ်မရသေးဘူးဒီမှာ action bar activity မလုပ်ဘဲနဲ့ activity ပဲလုပ်လိုက် control s save လိုက် photoshop import လုပ်ပြီးလိုက်အဲ့တော့ပြန်ရအောင်ကျွန်တော်တစ်ချက်ပြန်လုပ်ကြည့်မယ် save ခဏဆောင်ဒီခါမှမမယ်တော့ကျွန်တော်ခဏရက်လိုက်မယ်ကျွန်တော်တင်းနေတော့ပြောင်းရအောင်မယ် style မှာရှိရဲ့တင်းနေဘာကြောင့်လဲဆိုတော့က activity ကို extend လုပ်တာနဲ့ action bar activity ကို extend လုပ်တဲ့အခါမှာအဲ့ဒီတင်းနေရ style ကြီးကပြဿနာတက်တယ် okay အခု on create လာပြီးအလုပ်လုပ်ပြီး on start အလုပ်လုပ်ရမယ် on resume အလုပ်လုပ်ရမယ်ဒါကြောင့်မရှိဘူးဒါအကျောင်းနေကျွန်တော်အချိန်ချင်းလွဲနေတော့အဲ့ဒီခါနေပြီးတော့ကျွန်တော်တို့က translucent theme ကိုသုံးတဲ့တော့ဆုံးမပြတ်နေတဲ့ဒါ go to another activity ကိုနှိပ်ရင်လာပြီး another activity မှာ k activity เนาะကျွန်တော်က translucent background လောက်ထားလို့ k activity เนาะ on pause လည်းအလုပ်လုပ်သွားပြီဟုတ်ပြီเนาะအဲ့တော့ဖိုက် k activity ကိုတစ်ချက်နှိပ်ရင် on pause ကနေပြီးတော့ Ori Stone is studying နဲ့ဟုတ်ပြီเนาะမင်းတို့တစ်ချက်ပြန်ကြည့်ကြည့်မယ်ကျွန်တော် make ကိုကြည့်လိုက်ကျွန်တော်တို့အခြား activity ကိုရောက်သွားတဲ့အချိန်မှာ on pause ကအလုပ်လုပ်မယ်လို့ကျွန်တော်ပြောခဲ့တယ်ဒီတစ်ချက်လောက်ကြည့်လိုက်အခြား activity ရောက်ရင် on pause ကအလုပ်လုပ်မယ်လို့ပြောခဲ့တယ်ဟုတ်ပြီเนาะအဲ့ chart activity ကျွန်တော်တို့ activity ပြန်ရောက်ပြီဆိုရင် on resume လောက်လာလုပ်မယ်လို့ပြောခဲ့တယ်အဲ့တော့နောက်တစ်ခါကျွန်တော်စက်နှိပ်ကြည့်မယ်အခြား activity ကိုသွားပြီနော်သွားရင်ဒီ activity ကမပြောင်းလို့မရမယ်ပြောင်းလေဟိုအောက်မှာ button လေးပေါ်လာရဘာကြောင့်မပြောင်းလို့ထင်မလို့ကျွန်တော်က background transparent လောက်ထားလို့နှိပ်လိုက်ရင် on pause is starting မကြည့်ရမလား key activity လို့အောက်မှာ button လေးပေါ်လာရင်သူ့ကိုနှိပ်ချလိုက်ရင် on resume is starting လို့ပြရလိမ့်မယ် okay ဒါအခြား activity ဝင်နှောက်တဲ့အခါမှာပေါ့ပြီနော်အဲ့တော့ဒါတဘောပတ်သွားဆိုနောက်တစ်ဆင့်ကိုသွားမယ်ကျွန်တော်ကအခြား activity ဝင်နောက်တာပြီးသွားရင်ကျွန်တော်က home button ကို click နှိပ်တဲ့အခါမှာ home button ကို click နှိပ်ရင်လည်းကျွန်တော်ကဒီမှာ home button လေးကိုဒီဟာလေးကို click နှိပ်လိုက်ရင်အဲ့တော့ home ကိုရောက်သွားမယ်ကျွန်တော်တို့ရဲ့ activity ကိုဒီက on pause state မှာရှိနေလိမ့်မယ် on pause ရဲ့ on store ရဲ့ state နှစ်ခုဝင်နေမယ်ဘောနော် on pause နဲ့ on store မှာအဲ့ကနေပြီးတော့ကျွန်တော်တို့ activity ကိုပြန်ဝင်လာတဲ့အခါကျရင် activity ပြန်ပေါ်လာမယ်အဲ့ချိန် on restart အလုပ်လုပ်နိုင်မယ်ကြွအဲ့တော့ကျွန်တော်တစ်ချက်သွားကြည့်ကြည့်မယ် on pause နဲ့ on store ကြွအဲ့တော့ကျွန်တော်လာပြီးဒီမှာနှိပ်လိုက်မယ် home button အပေါ်ဆုံး button ကိုနှိပ်လိုက်မယ်သူဆို activity ကို finish လုပ်လိုက်လိမ့်မယ်เนาะ home button ကိုနှိပ်မယ် sorry home button ကိုနှိပ်လိုက်ရင် on pause နဲ့ on stop အလုပ်လုပ်လိမ့်မယ် come on come on on stop အလုပ်လုပ်လိမ့်မယ် okay အဲ့ကနေပြီးတော့ကျွန်တော်တို့ activity ကိုပြန်ဖွင့်လို့ရတယ်အခုက emulator ကမကောင်းတော့ဖွင့်လို့ရဒီမှာရမယ်ဖွင့်ကြည့်လိုက်ကျွန်တော်တို့ emulator ကိုခဏဆောင် launch က application store good အဲ့တော့ဒီမှာ on restart ပြန်လာပြီ on resume ပြန်လာပြီ on stop ပြန်လာပြီ on pause ကလည်းကျွန်တော်တို့ပြန်လာရင် on stop ပြန်လာလေเนาะon start ရဲ့ on pause ရဲ့ on resume ရဲ့ပြန်လာတယ်ပြီးတော့နောက်တစ်ခုကျွန်တော်ထပ်ပြပေးမယ်ဒီဟာပဲဗျာမိတ်ဆွေတို့ကျွန်တော်စာအုပ်ထဲမှာလည်းမိတ်ဆွေတို့အသေးစိတ်ရှင်းပြပေးမယ်ခုက emulator ပြက်နာလဲနည်းနည်းရှိရအောင်ထင်တယ်လောက်အရာမရှိဘူးအဲမိတ်ဆွေတို့သဘောပေါက်သွားရင်ကျင်းတယ် okay ဒီတော့ဟဲ့အချိန်ကြီးကကျွန်တော် back button ကို click နှိပ်တဲ့အချိန်ကျရင်ဟဲ့ back button လေးကို click နှိပ်တဲ့အခါကျရင်ဒါဆိုရင်ကျွန်တော် on pause နဲ့ on start နဲ့ on destroy အလုပ်လုပ်လိမ့်မယ်ဒါတော့လုံးဝ destroy လုပ်ချအောင်ပါအဲ့ကနေ activity ကိုပြန်ပြီး launch လုပ်တဲ့အခါကျရင်မွေးအချိန်ကြီးဖြစ်တဲ့ on create on start နဲ့ on resume အလုပ်လုပ်လိမ့်မယ်ဒါလုံးဝ back button ကို click နေရင်အဲ့တော့လက်တွေ့တော့ကြည့်ကြည့်လိုက်မယ်ကျွန်တော်တို့ emulator မှာ back button ကို click လာနေရင် on pause on stop on destroy အလုပ်လုပ်မယ် on pause အလုပ်လုပ်နေပြီ on stop အလုပ်လုပ်ရမယ် come on on stop good ပြီးတော့ on destroy there we go on destroy လည်းအလုပ်လုပ်ပါအဲ့ကနေမှကျွန်တော်တို့ကကျုံ activity ကိုပြန်ဝင်မယ်ဆိုရင်အစပြန်ဝင်ရတာဖြစ်တဲ့အတွက်ကြောင့် on start on start ရယ် on create ရယ် on resume ရယ်အလုပ်လုပ်လိမ့်မယ် okay တစ်ချက်နှိပ်ပြီးလိုက်ဒီ emulator အသိမကောင်းကျွန်တော်တို့ကပြဿနာရှိရအဝင်လို့မရဘူးဒါပေမဲ့မိတ်ဆွေတို့သဘောပေါက်မှာအဲတိုင်းဝင်ရတယ်ဆိုရင်နော်ကျွန်တော်မပြတော့ဘူးဒီ emulator ပြဿနာရှိလို့အဲတော့သူသဘောပေါက်စီစဉ်တဲ့အချက်ကိုမိတ်ဆွေတို့သဘောပေါက်ရပြီ on pause on store on destroy တခြားပြန်ကြည့်ကြည့်ကျွန်တော်စာအုပ်ပိုင်းတခြားရေးပြထားတဲ့မိတ်ဆွေကိုကျေးဇူးအများကြီးတင်ပါတယ်ဒီတင်ကနာတော့လောက်ပါ Wi-Fi ကိုလာပါ Brighter မြန်မာကပါ site name ပဲပြောင်းထားတယ်ကိုရိုမင်းကြီးရတယ်